အားလုံးပဲမင်္ဂလာပါ Spotlight မြန်မာရဲ့ Facebook နဲ့ YouTube Channel တွေကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်လောကမှာအစားရှိရင်အဆုံးရှိမယ်ချက်ချင်းတွေကြီးမားလာရင်မမုန်းတက်တော့တာဓမ္မတာပဲမျောလင်းချင်းတွေကြီးမားထားရင်တော့ဆုံးရှုံးရမှာကြောက်တာပေါ့ကိုချစ်သူတော်မှာဆုံးရှုံးရရင်နာကျင်ရသေးတာပဲဒီလောကမှာအချစ်တဆုံးက Man U Fan တွေလို့ပြောရင်ခင်ဗျားတို့ညင်းပါလားအတင်းချရှုံးနေချိန်မှာတော့မှကြိတ်မတိုင်းခဲရအားပေးရသေးတာပဲလေအခုတော့မြင်နေရလှန်ဆိုင်ရမယ့်တတင်းကမုံမလင်းသေးဘူးကြားရပြီပေါ့တရဲနီစူပါစတာရော်နယ်ဒိုကအတင်းကထွက်ခွာဖို့တောင်းဆိုလိုက်ပြီတဲ့ဖြစ်တင်ပါတယ်ဒီကိစ္စကအပေါ်ယံကြည့်ရင်တော့ချန်ပီယံလိဝင်ခွင့်မရတာကြောင့်လို့ပြောလို့ရပါမယ်နောက်ွယ်မှာတော့အရန်ကိုရှုပ်ထွေးတယ်ဗျမန်ချက်စတာယူနိုက်တက်ရဲ့လက်ရှိအပြောင်းအရွှေ့တွေကိုကြည့်ကြည့်ပါဒုတိယဦးစားပေးကစားသမားအဆင့်သာရှိတဲ့လာမာစီယာကိုခေါ်ယူနိုင်ခဲ့ပါတယ်ဘယ်မှာလဲဒီအောင်ဘယ်မှာလဲအန်တိုနီရနိုင်မယ်ရောထင်လို့လားအခုလူစင်းတွေက EFN ကတ်ကိုရောစိန်ခေါ်နိုင်ပါမလား FA ကတ်ကိုမျောလင်းခွင့်ရှိပါမလားချန်ပီယံလိနဲ့ပရီးမီးယားလိကတော့ဝေးပါသေးတယ်ဘာနာကမှရေရရာမရှိတဲ့အသင်းအတွက်ရော်နယ်ဒိုကပေးဆက်ပါမလားကစားသမားဘဝရဲ့နောက်ဆုံးအချိန်မှာချန်ပီယံလိကိုစိန်ခေါ်နိုင်မယ့်အသင်းမှာပဲကစားချင်ပါပဲလေဘာလို့လဲဆိုတော့သူကမစ္စတာချန်ပီယံလိဖြစ်နေလို့ပဲသူအသင်းကပြောင်းသွားရင်တော့မှစိတ်မနာစေချင်ပါဘူး။ယူပါလိဆိုတာကသူနဲ့မထိုက်တန်တဲ့နေရာပါ။သူနဲ့ထိုက်တန်တဲ့နေရာကိုသွားချင်ရင်မတားကြပါနဲ့။ကျွန်တော်မန်ယူဖန်တွေကရွန်းနေကိုဆုံးရှုံးပြီးကလေးကဒီခံစားချက်ကိုမခံစားရတာကြာပါပြီ။ဆူတောင်းရမှာပဲလေ။ချစ်ချင်းမှန်ရင်တော့ဘယ်တော့မှမယိုးသွားတယ်လို့မန်ယူမှာရော်နယ်ဒိုဆက်နေပါသေးလို့ဆူတောင်းရမှာပေါ့။ရော်နယ်ဒိုရဲ့ကျွန်တော်တို့အသေးတွေဆက်မကွဲချင်ပါဘူးလို့ဆန္ဒပြုရင်းနဲ့ဒီပူလေးကိုအဆုံးတက်လိုက်ရပါတယ်အဆုံးလေးလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ပုတ်စီစဉ်နေမှာပြန်တွေ့ကြပါသေးတယ်ဗျနောက်ပြီးတော့ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်ထားပေးကြပါအောင်ဗျဒါမှလည်းကျွန်တော်အသစ်တင်တိုင်းမိတ်ဆွေတို့ဥစွာကြည့်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်